سكان سيني نه چنوي ميگان بيا ميو ياري كا تاتري كو لانن خيان نه ييكا تيو بو ساو ياما كون چاو چاي يي چاو كو بو بي اتون بيو لاي لو كا كو يي تاپوي ري سي كا تي يا باره انا ميو باين داي ستانا جو چي ساي يا مون يوا ميو كا ني بيو زودي يوا ري كو ييكا بو ساو دا ميو ري ستاي بيو لو ني دلو ستن مو ري نه نان سي ريان وان نان ري كو با بو ساو دا ري شي لا ني يا با ပြီးခဲ့တဲ့စက်တင်ဘာလ19ရက်မှာဆိုရင်စကောင်စီတပ်ဖွဲ့ဝင်တဲ့ပြူစော်တီတွေနန်းစီရီယံပညာရေးဝန်ထမ်းတွေတက္ကသိုလ်တက်မဲ့သူနဲ့အရက်သားတွေစုစုပေါင်း100ကျော်လောက်ပါဝင်တဲ့စစ်တင်မော်တစီမင်းကင်းမြို့နယ်မောက်ကတော်ရွာနီးမှာနှိမ့်မြုပ်ခဲ့ပြီးတည်ဆုံသူအများအပြားရှိခဲ့ပါတယ်စကောင်စီတင်မော်တွေချင်းရွှေမြို့ချောင်းအစုံအစံသွားလာနေတာကိုမြင်ရတာနဲ့ကမ်ဘေးနာကပြည်သူတွေကတိတ်ဆောင်နေရတယ်လို့သိရပါတယ်လူတို့လုံနေကြပုံမှန်အတိုင်းပါပဲလူတို့ဆန်တက်လာပြီဆိုရင်အဲ့ညစံမရရွာတွေကအကုန်ရှောင်ရတယ်ဗျတိုက်ပွဲဖြစ်ဖြစ်မဖြစ်ဖြစ်လူတို့ကအဲ့လိုလူတို့မှပါတယ်ဆင်စစ်ရရင်ရောပါတာဟုတ်ပြီအဲ့ပေါ်မှာပါတယ်ဆက်လက်နဲ့တင်နဲ့ပြစ်တာတွေကံမီဝဲရာကိုရှောက်ပြစ်တာတွေကတော့အများဆုံးလုပ်တယ်အဲ့လိုမျိုးလုပ်တယ်နောက်တစ်ခုကသူညာအိတ်ရန်နာတော့မယ်ဆိုအဲ့နာရွာတွေကိုအကြမ်းဖက်ပြီးတော့အဲ့ရွာမှာရှိတဲ့ပစ္စည်းတွေယူလာလို့ပါလို့အဲ့လိုတွေကတော့ကကျွန်တော်တို့အမြဲဒီချင်းနှင်းမြေပေးမှနေတဲ့ရွာတွေအမြဲခံစားနေရတာပါဗျစတင်ဘာလ10ရက်နေ့ကမြေအတိုင်းဆန်တက်လာတဲ့စစ်ကောင်စီတင်မောကပြစ်ခတ်လို့စလင်းချင်းမြို့နယ်ဖောင်ကတားရွာကပြည်သူတို့တည်ဆုံခဲ့ပါတယ်စစ်ကောင်စီအနေနဲ့တည်ယူပို့ဆောင်တဲ့နေရာမှာပုံမဘေးကင်းတယ်လို့အကောင်ကျသက်တာတာကြောင့်ကုန်းချောင်းထက်ရေချောင်းကိုပုံမအသုံးပြုလာတယ်လို့ထောက်ပြမှုတွေလည်းရှိနေပါတယ်ကုန်းချောင်းကလာတဲ့စစ်ကောင်စီရန်တန်းတွေကိုနေမိုင်းဆွေးမိုင်းတွေနဲ့ကြားဖြတ်တိုက်ခတ်ရလွယ်ကူပေမဲ့ရေချောင်းမှာဆိုရင်တော့တိုက်ခတ်မှုအခက်အတန့်ရှိတယ်လို့ဆိုပါတယ်။ကျွန်တော်ပြစ်ခတ်ရတဲ့အကွာကြီးကအရင်ကြီးလဲ။အဲဒါကြောင့်ကျွန်တော်ပြစ်တဲ့လက်နဲ့ကသူတို့ထိရမယ်အများအားနဲ့။အဲဒါကြောင့်ကျွန်တော်မှာအခက်အခဲအနည်းငယ်လို့ရှိရပါတယ်။အဲဒါနဲ့ကျွန်တော်တို့မှာရှိတဲ့ဒီရှိတဲ့လက်နဲ့လေးနဲ့ပဲဒီရန်ကြီးအားနဲ့တက်ကိုကျွန်တော်စောင့်ဆိုင်နေအခွေရင်းရရင်ရတယ်လို့တိုက်ခတ်တယ်။ဒီလိုတိုက်ခတ်မှုတွေကြောင့်သူတို့ဒီချိခိုက်မျက်နှာခဲ့ရတာဆုံးရှုံးနေရတယ်။အဲ့ကျွန်တော်ဒီလိုအပြည့်ပဲလေကျွန်တော်မှရှိနေတဲ့ဒီလက်လက်ဒီကြားဒီမှာဒီလက်မှာဆိုတော့ကျွန်တော် EKO FO နဲ့ပုံနေတော့အဲ့ဒီ MD လေးပါနဲ့ပုံနေရှင်ပြရတယ်အဲ့ပြီးတော့ဒီကလေးကျွန်တော်ပုံနေရင်းကအရင်ကြီးဆိုဝေးလို့နေစင်ဒီကလန်တူပြီးတော့ကျွန်တော်ကြည့်အောင်လေအဲ့တော့အရှင်ပြရအဲ့ဒီညီချောင်းမှာကျတော့ကျွန်တော်အတုံးတယ်မဟုတ်ဘူးသူတို့တုံးတဲ့ဥစားဥမာဆိုရင်ဒီချင်းမျိုးလိုမျိုးလက်မှန်ဒီ5 5လို့စက်ကြီးတွေကိုတုံးပြီးတော့ကျွန်တော်ပြတ်ခတ်တယ်ကျွန်တော်ပြန်ပြတဲ့ဥစ္စာကခုနကဒီ UM ဘိုးလို့ဖြစ်နေတယ်အဲ့ဆိုတော့သူတို့ပြတ်ခတ်တဲ့အကွာဝေးကိုတော့သူတို့တုံးတဲ့လက်နဲ့ကြတော့အဖြစ်ကြီးကျွန်တော်ရဲ့ပြတ်ခတ်တဲ့လက်နဲ့ကြတော့အဲ့ဒီကြည့်ရမလားအားနေလာရဲ့မြေပြင်မှာအထိနာလာတဲ့စစ်ကောင်စီတပ်တွေအနေနဲ့ရေချောင်းကိုအသုံးပြုမှုပုံများလာတဲ့အတွက်အချိန်နဲ့တပင်းကြီးသတင်းပေးပို့ချဖို့စစ်ကောင်စီရေချောင်းအခြေအနေကိုအမြဲဆောင်ကြည့်နေတဲ့ရေပြင်သတင်းချန်နယ်ကလည်းတိုက်တွန်းထားပါတယ်စစ်ကောင်စီဟာကချင်လူမျိုးရေးတပ်မတော် KIA ကိုလည်းထိုးစစ်ဆင်နေရကချင်ပြည်နယ်ဘက်ကိုမန္တလေးမြို့ကနေအေယာဝတီမြို့ချောင်းအတိုင်းလက်နက်ခဲယံတည်ယူပို့ဆောင်တာတွေလည်းပြုလုပ်နေပါတယ်ရှင်